โอเคคุณน้าก็วิดีโอมาတော့ကျွန်တော်တို့ဘလော့တစ်ခုကို Gmail account တစ်ခုအသုံးချပြီးဘလော့ထဲကိုဝင်မယ်ဘလော့ရဲ့ raw ကိုကျွန်တော်တို့ဖန်တီးပေးခဲ့ကြပြီပေါ့နော်အဲဒီတော့ကျွန်တော်တို့ဒီနောက်ွယ်မှာဘာတွေလုပ်လုပ်နေတယ်လဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်โอเคคุณน้าကနေရာကိုပြန်သွားမယ်ဒါဆိုရင် naming ခဆိုတာဒီကျွန်တော်တို့ဘလော့တစ်ခုဖန်တီးထားတယ်ပေါ့နော် your flaws အဲဒီမှာ down element ကိုနှိပ်လိုက်ရင်ကျွန်တော်တို့ဖန်တီးထားတဲ့ဘလော့တွေကိုဒီမှာတွေ့နိုင်တယ်ကိုကဘလော့အသစ်ဖန်တီးခြင်းလဲဆိုရင်ဒီမှာ new blog ကိုနှိပ်ပြီးတော့နောက်ထပ်အသစ် gmail account တစ်ခုရဲ့နဲ့ပဲ gmail account နောက်တော့ထပ်ဝင်စရာမလိုတော့ဘူးเนาะဒီနေရာမှာသွားပြီးတော့ new blog ကိုနှိပ် blog အသစ်ဒီလိုဖန်တီးအလုပ်ရတယ်ဗျအဲ့ဒီတော့ကျွန်တော်တို့ blog ကခုနကဖန်တီးခဲ့တဲ့ blog ကဘယ်လိုလဲဆိုရင်အောက်ဆုံးကိုဆွဲလိုက်ဒီအောက်ဆုံးမှာ view blog ဆိုတာရှိတယ်အမှ open layer new tab အဲ့ဒါလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ naming card ဆိုတဲ့ဘလော့တစ်ခုကိုရလာတယ်ဒါကကျွန်တော်တို့ဘလော့ကြီးကျွန်တော်တို့ဘလော့မှာဒါဘာမှမပြင်မဆင်သေးရတဲ့အခြေအနေပေါ့နော်နောက်ဆိုရင်တဆင်ချင်းတဆင်ချင်းကျွန်တော်တို့လုပ်လို့ရမယ်ဒါဆိုရင်ဒီဘက်ကတုံးချောင်းလေးကိုနှိမ့်လိုက်မယ်ဆိုရင် naming card ပေါ့နော်ဒီ naming card နာမည်လေးနဲ့ကျွန်တော်တို့ဘလော့ရလာပြီဒါကကျွန်တော်တို့ဘလော့ကိုလာရောက်ဝင်ရောက်လဲပတ်တဲ့သူတွေကကြည့်ရမယ်နေရာပေါ့နော်ဒီနေရာကိုကျွန်တော်တို့အမျိုးမျိုးအစစပြန်ပြီးတော့ပြင်ကြမယ်ပေါ့ဒါကတော့ကျွန်တော်တို့ဘလော့ဂါတွေကနောက်ကိုရတဲ့ control လုပ်တဲ့ control room ပေါ့နော်ထိန်းချုပ်ခန်းတနေရာဖြစ်တဲ့အဲဒီတော့အဲ့ဒီထဲမှာဘာတွေပါတယ်လဲဆိုရင် new po ဒီမှာ po အသက်ရှင်ရင် new po ပေါ့နော်ဒါ po ဒါ po တွေကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာတော့ po တွေမရှိသေးလို့ဗျမရှိသေးလို့ရှိလာပြီဆိုရင်ကျွန်တော်တို့ဒီမှာရလာလိမ့်မယ်ပေါ့နော် po တွေရလာလိမ့်မယ်မှာ stage state ဆိုတာကကျွန်တော်တို့ blog ကိုဘယ်သူတွေဝင်ကြည့်သွားသလဲဘယ် po ကိုဘယ်သူတွေကြိုက်ကြသလဲဘယ်ပို့ကရာဂိုင်းတို့အများဆုံးလဲဆိုတာလာပြီးတော့ကြည့်ရဲ analysis ပြနေတယ်အဲမျိုးဖြစ်တယ်ပေါ့နော် comment ဆိုတာကကျွန်တော်တို့ရဲ့ပို့တွေကိုဒီမှာလာပြီးတော့ comment ပေးလို့ရှိရင်ကျွန်တော်တို့ဒီနောက်မှာ reply ပြန်လို့ရတယ်ပေါ့နော် any ဆိုတာကကျွန်တော်တို့ရဲ့ blogger သူတို့ရဲ့ blogger ကသတ်မှတ်ထားတယ်စစ်စစ်နဲ့ kajian သွားပြီဆိုရင်ကျွန်တော်တို့ ADS တွေထိုးပြီးတော့ပေါ့နော်ဒီမှာADS တွေထိုးပြီးတော့ကျွန်တော်တို့ဘလော့မှာ Google က ADS လာထိုးမယ်ပြီးအဲ့ဒီကြော်ညာလေးတွေလာထိုးကားကိုဘလော့ကားနိုင်ပြီးတော့ကျွန်တော်တို့ပတ်စံပေးမယ်ပေါ့နော်ပတ်စံရှာလိုက်ရတယ်ပေးဆိုတာကကျွန်တော်တို့ဘလော့မှာပေးတွေအများကြီးခွဲထားလို့ရတယ်ပေါ့နော်ဒီမှာတော့ပေးမရှိသေးဘူးပေါ့နော် There is no pay ပေါ့โอเค layout ဆိုတာကကျွန်တော်တို့ဘလော့ကို control လုပ်တဲ့နေရာဒီမှာအပေါ်ဆုံးမှသူစာရေးထားတယ် and remove and add a gadget on your blog ကျွန်တော်တို့ဘလော့ထဲမှာကျွန်တော်တို့ရဲ့ gadget တွေကိုကျွန်တော်တို့အပ်လို့ရတယ်ထည့်လို့ရတယ်ပြန်ထုတ်လို့ရတယ် and delete လို့ရတယ်เนาะ click and draw to ranges a gadget ဒီကြားထဲမှာ gadget တွေကိုတစ်ခုနဲ့တစ်ခုရွှေ့လို့ရတယ် to chain น่ะดาเล่นลงได้อ่ะเนาะဒီဘလော့ဒီဒီဇိုင်းကိုကျွန်တော်တို့ချိန်ပြီဆိုရင် theme designer ကိုနှိပ်ပြီးတော့ချိန်လို့ရတယ်ဗျเนาะအောက်က theme ရှိတယ် theme ဆိုတာကကျွန်တော်တို့ဘလော့ရဲ့အပြင်အဆင်ကြီးကျွန်တော်ကထွဲပဲနဲ့လုပ်ချင်တာဆိုထွဲပဲပေါ့เนาะ full ဆို full ပေါ့ business ဆို business ဒီမှာလုပ်လို့ရတယ်ဒါကကျွန်တော်တို့က free user တွေဖြစ်သေးလို့ဗျ free user တွေဖြစ်သေးလို့ဒါတော့ပဲရတာပေါ့နော်မိုးသင်းတွေလိုချင်တယ်ဆိုရင်တော့ကျွန်တော်တို့တစ်နှစ်ကို10ဒေါ်လာ15ဒေါ်လာပေးပြီးတော့ကိုယ်ပိုင်ဒိုမိန်းနဲ့ဝယ်ပြီးမှရအောင်နော်နောက်ပြီးတော့ setting ကျွန်တော်တို့ရဲ့ setting ဒီ blog ရဲ့ setting တွေပေါ့နော်တစ်ဖြည်းဖြည်းချင်းရှင်းပြသွားမယ် reading list reading list ဆိုတာကကျွန်တော်တို့ဒီတရားဟာလေးကိုဖတ်ပြီးတော့ဘာလို့ဘလို့လုပ်တယ်လဲဆိုတော့ဟောသူပြောပြရအောင်โอเคနောက်ပြီးတော့ new blogโอเคဒါဆိုရင်ကျွန်တော်တို့ရဲ့ domain လိမ့်စာဒီဒါပဲဗျ domain ဆိုတာဘာလဲဆိုတာဒါပဲပေါ့နော်ဒီမှာ https ပြီးတော့ naming card 93ဒီမှာပါတယ် 93.blogspot.com ကျွန်တော်တို့က Google ကိုပတ်စံတနစ်စာအတွက် domain name ဝယ်ချင်တယ်ဆိုရင်တို့ကဒီ blogspot လေးကိုဖြောက်ပြီးတော့ naming card 93.com ဆိုတာလေးကျွန်တော်တို့မူရင်းနှိမ့်လေးရမယ်ခုကတော့ကျွန်တော်တို့ blogspot ဆိုတာကြီးရဲ့ဂျားထဲမှာခန်းနေတယ်ဗျအဲ့ဒါကသူ့ရဲ့ free ပုံမှာယူထားလို့ဖြစ်တယ်။ Okay เนาะကျွန်တော်တို့ကကုမ္ပဏီကြီးဆိုရင် domain name လေးတော့ဝယ်ရမယ်ဗျ။ဘာလို့လဲဆိုတော့နောက်က blog sponsor free နဲ့ဆိုတော့မခံညာဘူးလေဗျ။ဟုတ်တယ်မလား။နည်းနည်းလေးပုံရင်းလေးနည်းနည်းလေးတော့ကြားတယ်ဗျ။ကိုကကိုယ့်ရဲ့ကုမ္ပဏီကြီး
free blog ကြီးဆိုပဲကောင်းမှာလည်းဟုတ်တယ်မလား complain domain name လေးတော့ရှိသနာပါဗျာအဲ့ဒီခါကျတော့ကျွန်တော်တို့ဒီ free ပေါ်မှာပဲဘယ်လိုမျိုးလုပ်ကြမလဲဘာဘလော့ထဲမှာကျွန်တော်တို့နောက်ွယ်မှာဘာတွေ run နေတယ်အဲ့ဒါဆိုတာကိုရှင်းပြခဲ့ပြီးပြီမိတ်ဆွေတို့အနေနဲ့ကိုယ်ပိုင်ဝင်ကြည့်ပါလေ့လာကြည့်ပါအရင်မခက်ပါဘူးနော် okay နောက်ပြီးတော့မှာတော့တစ်ခုချင်းစီကိုကျွန်တော်တို့စမ်းသပ်သွားကြမှာပေါ့ okay